ดบงเตนี่ตะอูเลยซวยนี่ปอเนาะดีปฐมตะคูก็รอฉีดอกก็ซวยเลยสวยหาตึกปีดออาไม่ไปบ่าวดีฉีดอกก็ซวยเลยสู่ดาก็โหลุนาตั่วแลอเส้นไม่ปี้วซวยยาตุตั่วแลอเส้นไม่ปี้วโหตะเกอเป็ดขันยาได้อธิขันยาได้ลุนาปูปิ๊ดထိခိုင်းမှုရှိသွားနိုင်တယ်ဒါပေမဲ့မဖြစ်မနေပေါ့နော်ဘယ်လိုဖြစ်အမြင်မြန်ဆွဲရတဲ့ခါမှာဒီလိုဆွဲနေရှိရဆိုအနေနဲ့ထိတာအောင်ပေါ့နော်သူကတော့ချုံးမွေးရဲ့မျက်နှာပြင်အဲအကြောင်းမို့လို့လမ်းနေပိုင်းမှာဆိုရင်နော်ကျိုင်းခွက်တွေပါရှိတတ်တယ်ခဲရှိရရှိရတဲ့အကြောင်းမို့လို့ချုံးမွေးရဲ့မျက်နှာပြင်မဟုတ်ရင်အဆင်ပြေမှာမဟုတ်ဘူးဒီနေ့ကအနိနာအမြင်ဆွဲရတဲ့နှသုံးရတယ်မရွှေ့တဲ့နဲ့မီရောမဟုတ်ဘူးပုံမှန်ပြထားတဲ့အတိုင်းရှိတင်းဝင်းနှစ်ဘက်ကိုဆွဲတာဒါမှမဟုတ်ဘောင်းမီရှိဝတ်ထားရင်အမချင်းမောင်းမီပါဝတ်ထားဆိုလို့ရှိရင်အဲ့ဘောင်းမီရှိရဲ့ခြိကြားစာကနေအဝတ်စာပေါ့နော်အဲ့စာကနေဆွဲလို့ရတယ်ဆွဲတဲ့အခါမှာစေးတက်သားကြောဖျက်မြောင်ထားပြီးတော့ရှိတော့တွန်းအနေတည်ရံပေါ့ဘာလို့လဲဆိုတော့စေးတက်ကြောနာမှာဆိုလို့ပေါ့နော်တက်နိုင်ဆုံးလူတယောက်နဲ့တယောက်တည်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကြောကိုတက်နိုင်ဆုံးဖြောင်းဖြောင်းထားပြီးတော့ကျန်တဲ့တစ်ခုလုံးအောက်ကိုတုံးပြီးတော့ဆွဲရမျိုးကကြည့်ရတော့လည်းရတယ်။နောက်နေ့တော့လည်းခါမနာတော့ဘူးပေါ့နော်။ခါနာတာရဲ့ပါဖြစ်ကြော်ရိုးပြဿနာရိုးအဓိကလုတ်ပေးရပါတော့။အဲဘလူးဆွဲဆွဲတက်နိုင်လို့ကြော်ရောဖြောင်းအောင်ထားပြီးဆွဲပါတော့။နောက်ပြီးတော့ပခုံးကနေဆွဲတာ။ပခုံးကနေဆွဲရကြတော့ခြေထောက်မှာဆွဲနေတဲ့ပိုပြီးတင့်တော့ရဲ့ဘာလို့လဲဆိုတော့ခြေထောက်ကဆွဲတဲ့အခါမှာကျန်းခွက်တွေခဲလုံးတွေရှိတဲ့အခါမှာခေါင်းကြီးကနောက်မှာကျန်နေရတော့လေအဲ့ခေါင်းကအဲ့ခိုင်နဲ့သွားဆောင်သွားနိုင်နေပေါ့နော်။ပုံပက်ရဖြစ်သွားနိုင်တဲ့အတွက်ကြောင့်မို့ခြေထောက်ကဆွဲတာအဲ့လောက်ကြီးအမပေးပါဘူးပေါ့နော်။ပခုံးမဆွဲတဲ့အခါပခုံးမဆွဲရင်နီးဆိုရဲဟာကိုတုံးတဲ့အခါကျရင်နော်ဒီခေါင်းကမမပေးပြီးသားထိမ့်ပေးပြီးသားဖြစ်သွားတယ်။ခြေထောက်ကဆွဲရတဲ့စာရင်နော်ခေါင်းထိဖို့အခွင့်အလမ်းပုံနေဝရပေါ့နော်။နေဝရတဲ့ကြောင့်မို့လို့ခြေထောက်ဆွဲနီးထပ်ပို့ပြီးတင့်တော်ရဲဆိုပြီးတော့ဒါ USY ရဲ့စာရင်ကရေးထားတဲ့ဟာရပေါ့နော်။နောက်လူနာရဲ့ခေါင်းလည်းထိမ့်ပေးရရပါတယ်မကောင်းတဲ့ချက်ကပုံမှန်အတိုင်းစီးတဲ့သားခါကိုင်းပြီးဆွဲရတယ်ဇောနာအမပြောတယ်လို့ပဲဒီစီးတဲ့သားကခါကိုဖျက်ဖျောက်ထားပြီးဆွဲလေလေသူကြကြဆွဲနိုင်တယ်ပြီးတော့သူ့ရဲ့ခါနာတာရဲ့ပိုင်းညာနောက်ပိုင်းစိတ်တနာလည်းမရှိသေးပါတော့ခါကိုင်းပြီးဆွဲရမျိုးရှိရပါတော့အဲတော့မကောင်းတဲ့ချက်လေးတစ်ခုပါဆွဲတဲ့ခါမှာကိုကူကဝင်းစားကိုအင်ကြီးစားပေါ့ပြောမယ်ဆိုဘယ်ဘဲညာပဲတစ်ဖက်တစ်ချက်ကြီးကိုင်းပြီးတော့ဒီစေးတက်သားရဲ့လက်မောင်းသူအခုဒီပုံထဲမှာပြထားတဲ့အတိုင်းပေါ့နော်မြင်မလားတော့မသိဒီဆွဲတဲ့အခါမှာဒီကိုယ့်ရဲ့လက်မောင်းကဒီလူနာရဲ့ခေါင်းအောက်ကိုခေါင်းကိုပုံစံမျိုးခံပေးထားပေါ့လက်နှစ်ဖက်ကကြတော့ဒီပိတ်ဆောက်ကိုဆွဲတာအင်ကြီးစာကိုဆွဲထားပေါ့နော်ဆွဲပြီးတော့တခါရဲ့အဲ့လိုမျိုးခေါ်သွားလို့ရှင်ခေါင်းမှာမရိုင်အောင်ထိမိသားဖြစ်သွားရပေါ့နော်ပုံမှန်အတိုင်းဖြောင်းဖြောင်းဆွဲပြီးတော့သွားမယ်လူနာကိုဘယ်လိုဆွဲဆွဲလူနာရဲ့ခန္ဓာကိုဖြောင်းအောင်ထားပြီးတော့ဆွဲရမယ်အဲ့ဒါတော့ first rule ပေါ့နော်နော်ဆောင်အခင်းနဲ့ဆွဲတာဆောင်အခင်းနဲ့ဆွဲတာဆိုရှင်တော့ပူကောင်းတယ်ဘာလို့လဲဆိုတော့လမ်းကမညီရကြိုင်းခွက်တွေဂဲရရှိရခါမှာလူနာရဲ့ခန္ဓာကိုယ်ပုံပဲ့သွားရဲ့ဆွဲရခြင်းမှာပုံပဲ့သွားရဲ့ဖြစ်နိုင်တယ်ဒါပေမဲ့အလောက်ကြီးထီရောဘသူမှတော့အရင်ကိူးမဆိုင်နိုင်ဆိုတာလေတိရောတိပါတယ်ဒါတော့သူ့ရဲ့နီးရေဝတ်ထားပါဘောနော်အဲအကြောင်းမို့လဲဟိုဟာတကယ်တကယ်အရေးကြောင့်ရင်ဒီနီးရေဆိုတာချက်ဟိုကိုအဆင်ပြေတယ်လို့ဆွဲသွားရည်ပဲဆိုတော့လေအဲအကြောင်းမို့လို့ဒီဥစားကြီးကတာကြီးတော့မတော့မဝင်ချင်မဝင်ပါမယ်ပေါ့နော်ဒါမဲ့လည်းအကုန်လုံးသိထားတဲ့အခါမှာကိုတကယ်အရေးပေါ်တဲ့အခါမှာဘယ်နည်းနဲ့ဆွဲလဲဆိုတော့ကိုရဲ့ခေါင်းထဲမှာတော့idea တစ်ခုဝင်သွားတာပေါ့နောက်တစ်ခါကျတော့ဒါကတဲတာတဲရပွေရှိတဲသွားတာပေါ့နော်ဒီပထမပုံလိုမျိုး one person lives ဆိုတာရတော့ဒီခလေးငယ်တွေကိုတဲတာပိန်ပါတဲ့လူတွေကိုတဲရဲ့ဟာကြီးတော့ပဲအသုံးဝင်မယ်ပေါ့နော်နောက် fire fighter carry ပေါ့နော်မိသက်သမားတဲနီပေါ့နော်မိသက်သမားတဲနီကကြောင့်အလံဝေးရဲ့နေရာတဲနေမှာဆိုပို့ပြီးတော့အသုံးဝင်နေဟိုလက်နှစ်ဖက်နဲ့တဲလို့ရှိရင်ကကြာကြာမသိနိုင်ဘူးလက်အားလူရက်လက်အားအဲ့လောက်ထိတကူလုံးမအောင်ထိမှုအတွက်ဒီမခံနိုင်တဲ့အတွက်ကြောင့်မလို့one person live ကတော့ဝိုးဝေးကိုမသိနိုင်ဘူးဒါပေမဲ့ fire fighter carry ဆိုတဲ့အဲ့မိသက်သမားတဲနီးနဲ့တဲလို့ရှိရင်တော့ဒီပခုံးပေါ်တင်ပြီးတော့ပို့ပြီးတော့သွားတာဖြစ်တယ်ကြောင့်မလို့ကြာကြာသိနိုင်တယ်သူ့ရဲ့အရေးကြီးတဲ့ချက်ချက်ကဘာလဲဆိုတော့ဒီလူနာရဲ့လက်ပေါ့နော်မြင်ရမယ်ထင်ပါတယ်ဒီပုံထဲမှာပါတဲ့အတိုင်းနဲ့လူနာရဲ့လက်နဲ့ကိုယ့်ရဲ့လက်တစ်ဖက်နဲ့ကို lock လုပ်ပြီးချိန်ထားလိုက်ရမှာပေါ့နော်လူနာကိုကိုယ့်စီမှာခွင်းနဲ့တိုင်းလိုက်တယ်လို့ပုံစံမျိုးလုပ်ပြီးသွားရမှာပေါ့အဲ့ဒါဆိုလူနာကလုံးဝတတိမရှိဘူးဆိုရင်တော့မှပြုတ်မကြအောင်ကိုမြန်မြန်တည်သွားနိုင်အောင်ထိန်းလိုက်လို့ရရပေါ့နော် lock ပုံစံမျိုးနဲ့နောက်တစ်ခါကျတော့ခုံပိုးပြီးတော့တရားမျိုးပါပဲခုံပိုးပြီးတော့တရားဆိုလို့ရှိရင်အဲ့လူနာတရားရဲ့ဘာညာနေရဲ့ဘာညာဆိုလို့ရှိရင်ဒီနည်းနဲ့တရားကောင်းတယ်နှစ်ဖက်သူလူနာရဲ့လက်မောင်းနှစ်ဖက်ကိုစိတ်တသားရဲ့ဒီပခုံးဘက်ကိုတင်ပေါ့နော်တင်ပြီးရင်လက်နှစ်ဖက်ကို cross အဓိကလူနာရဲ့လက်နှစ်ဖက်ကို cross လုပ်တယ်ဆိုတာလေဟိုတန်းတန်းကြီးဆိုလို့ရှိရင်လူနာပြုတ်ကြဖို့လွယ်တယ်
ไอ้แล้วนะครับกูแชร์ไลน์ลูกชิ้นลูน่ากูพิมพ์มาจากอ้าเนี่ยทิ้งบัวปูบีอ่ะเส้นจีเอ๋แล้วลูน่าเนี่ยแล้วนะครับกูแชร์ไลน์กู cross logo กูรู้เลยวะเนาะอ่ะลูน่าเนี่ยลูกดาวปูบีอ่ะก้าวเนี่ยพี่อ๋อลูน่าเนี่ยแล้วมาว่าเสียดายยี่ป้ามากันในบาร์เซโซ cross logo กูตัดเกย์ติ้งติ้งสวยวายส์อ้าเนี่ยสวยสวยลูกชิ้นอ๋อโน้ตลูลูกันในมาเว้ยแล้วไอ้กันเนี่ยสวยซะจังไอ้ยังน้องพิมพ์ใส่เสียเราไม่รู้บ้างแต่ลูน่าเดี๋ยวข้ามากูเนเน่กูเชี่ยวเนเน่กูกูกลายมีปงบายปงบาได้มาฉีบอเนาะปัดท้ายได้มั้ยเนาะเปียลูน่าเยวิกโกเต็มสงยูเนี่ยทิ้งไปมั้ยเอ๊ะหลุมเนี่ยเลยเอาไปได้มั้ยบ่เนาะနောက်တစ်ခုကဇာတော့အာလူနာတယ်နီလူနာဦးနဲ့တယ်နီလူနာဦးနဲ့တယ်ညတော့အဖေကတော့တယောက်ထဲအာတယောက်ထဲလည်းတည်ရနိုင်သူနှစ်ယောက်ရှိနေတာနှစ်ယောက်တည်ရနိုင်တယ်ဒါကတော့တကယ်တကယ်အရေးကြုံလာရင်ဖြစ်လာမှာအခြေအနေမျိုးမျိုးဆိုတော့မတူနိုင်ဘူးပေါ့နော်နှစ်ယောက်ရှိလို့ရှိရင်တော့အဲ့နှစ်ယောက်စလုံးကလူနာရဲ့ဘေးတစ်ဖက်တစ်ချက်စီမှာဂျိုင်တော့အသွင်မျိုးပေါ့နော်သူ့လူနာရဲ့ပုံမှန်မြင်ရတဲ့အချိန်ပေါ့နော်ဒီလူနာရဲ့လက်ကိုသူ့ရဲ့ပခုံးတွေမှာချိတ်ပြီးတော့တစ်ခါလေလူနာကိုမပြီးတော့တည်လို့ရတယ်လူနာခြေောက်တွေပါထိထားလို့ရှိရင်မြေကြီးနဲ့ခြေောက်နဲ့မထိအောင်တစ်ခါလေမပြီးတော့ပြည့်တယ်ပေါ့လို့ရတယ်ပေါ့နော်နောက်ပြီးသတိမိနေလူနာဆိုလို့ရှိရင်ကြတော့ကိုသူကလာဖက်ပေးနိုင်မှာမဟုတ်ဘူးတတိရှိနေလူကသာအားနဲ့နဲ့တုံးပြီးရောကိုရဲ့ဒီကုတ်ကိုဖက်ပေးဆိုဖက်ပေးရပေါ့နော်ပခုံးဖက်ပေးဆိုဖက်ပေးနိုင်တယ်တတိမေးရဲ့သူဆိုတော့သူကဖက်နိုင်မှာမဟုတ်အဲ့ကြလို့ရှိရင်လည်းလူနာရဲ့လက်ကိုအဲ့ကိုရဲ့ကိုယ်ပေါ်မှာဖက်ပြီးရောဖက်ထားရဲ့ဒီလူနာရဲ့လက်ကိုကိုယ့်လက်ကပြန်ထိမ့်ပြီးဆွဲပေးထားအောင်ပါပြီးတော့လူနာရဲ့ဒီပုံမှာမြင်ထားတယ်လူနာရဲ့ခေါင်းကိုလည်းလက်နဲ့ထိမ့်ပြီးဆွဲပေးထားအောင်ပါအဲ့လိုမျိုးဆွဲပြီးတော့တခါလေပြောမယ်ဆိုလူနာရဲ့အပေါ်ပိုင်းပေါ့နော်ခန္ဓာကိုယ်ကိုယ်လက်ဟိုဘက်လက်နှစ်ဖက်လုံးတုံးပြီးတော့မပြီးတော့ခြိပြီးတော့သွားရမယ့်ပုံစံမျိုးပေါ့နော်အဲ့ဒီမှာလူနာရဲ့ရှိတော့ကတရုတ်တိုက်ဆွဲရဲ့ပုံစံမျိုးဖြစ်နေမယ်အဲ့လိုပုံစံနဲ့ဆွဲသွားမှန်ပါလေဆိုပြီးရေးထားပေါ့နောက်ဆုံးစကြောင်းတော့နောက်တစ်ခါကျတော့အာလူနာဦးရဲ့လက်တွေနဲ့ပွေတယ်နီဒီနီးကတော့သူတိထားတာကောင်းတယ်ဒါပေမဲ့ပွေတယ်နီဒီနီးလှုပ်ဖို့လောက်ထီတော့တကယ်လက်တွေမှာတော့လုံနိုင်မယ်မထင်ဘူးပေါ့နော်အာလုံနိုင်ဖို့ကဒါပေမဲ့တိထားတော့ကောင်းတယ်ပေါ့ဒီပုံမှာပြထားပထမပုံမှာပြထားတဲ့အတိုင်းပဲလူနာရဲ့ကိုရဲ့လက်နှစ်ဖက်ကိုဒီလူနာရဲ့ထိုင်ကုန်လိုပုံစံမျိုးပေါ့နော်ဖြစ်အောင်အဲ့လက်နှစ်ဖက်ကို cross လုပ်ပြီးတော့ shape ပြီးတော့ကင်ပေါ့အဲ့ပုံမှာမှလူနာကိုထိုင်ထိုင်ပေါ့အဲ့လိုပုံစံမျိုးလုပ်ရတိုင်းနီးပါနောက်တစ်ခုကကြတော့နောက်တစ်ခုနီးရအောက်ဒုတိယတစ်ခုနီးရတော့ပို့ပြီးတော့တုံးလို့အဆင်ပြေရပို့တုံးလို့လွယ်တယ်ပို့လဲတုံးကြရပေါ့နော်အပေါ်ထက်စားလို့ရှိရင်အဲ့ဟာကြတော့ဒီကိုယ့်ကိုအချင်းချင်းနားတစ်ဖက်ကပခုံးဖက်နောက်တစ်ဖက်ကကြတော့ခါးနေရာမှာလက်ချင်းချင်းရှိပ်ပြီးတော့အဲ့ကြားထဲမှာလူနာကိုထိုင်ထိုင်တာထိုင်ထိုင်ပြီးတော့နှစ်ယောက်ကအဲ့အောင်မပြေွားအဲ့ကြလို့ရှိရင်တဲရတဲ့သူကလည်း weight ကိုမျှရတဲ့အကြောင်းမဟုတ်လို့ဘိုးဝေးပို့တဲ့နိုင်နေပို့ပြီးတော့လူနာကလည်းအဲ့ကြားထဲမှာပဲဟိုတတိမင်းတတိအရန်လိုမိနေတဲ့သူနာဆိုရင်တော့မှလက်ကအဲ့လိုနှစ်နေရာထိန်းထားတဲ့အတွက်ကြောင့်မို့လို့ထိန်းပြီးတော့မြင်မြန်တဲဝါနိုင်နေပေါ့နော်ဒီနီးကတော့နောက်တစ်ခါကျတော့လူနာ၃ယောက်နဲ့အထက်တည်နီးလူနာကိုလူ၃ယောက်နဲ့အထက်လူနာတည်နီးပေါ့နော်အကုန်လုံးဝိုင်းပြီးတည်ကြတာပြေးတည်ကြတာတကယ်ဆိုရှင်အဲ့လိုလူမျိုးများပါတယ်တည်တဲ့ခါမှာဘလို့တည်တဲ့ကိစ္စမရှိဘူးဒီမှာပြထားဆိုရှင်နှစ်မျိုးပေါ့နော်တစ်ဖက်မှာ၂ယောက်တစ်ဖက်မှာ၁ယောက်နေပြီးတည်ရရှိတယ်လို့တစ်ဖက်တည်း၃ယောက်နေပြီးတည်ရဟာလည်းရှိတယ်ဘလို့ပဲတည်တဲ့တည်ရဟာလူနာကတစ်ဖြောင်းနဲ့ဖြစ်နေပြီးရောဒီကဒီပုံထဲမှာ main point ဆိုတာလဲသူဘလို့တည်တဲ့တည်ရချိန်မှာလူနာရဲ့ခန္ဓာကိုယ်တဖြောင်းတယ်။ဒီတဖြောင်းတဲ့ဖြစ်မှာအကြောင်းရှိရလူနာကထိခိုက်တယ်ရဘယ်နာလဲဆိုတော့ကိုကမကြည့်နိုင်ဘူး။မကြည့်နိုင်တဲ့အချိန်မှာကိုဖြစ်တယ်လို့တည်သွားလိုက်လို့ရှိရင်လူနာရဲ့ဒဏ်ရာပိုဆိုးသွားသွားနိုင်တယ်။ဆိုးသွားနိုင်တာဖြစ်တဲ့ကြောင့်မလို့တက်နိုင်ဆုံးဖြောင်းဖြောင်းပေါ့နော်။ဆွဲပြီးတည်သွားမယ်။တကယ်လို့တိတ်မှာတော့အရင်ကြီးမလုပ်နိုင်လေရတော့ရမှာပါ။ဆိုတော့ဒါရတော့လူနာတည်နေပါ။ဒါပေမဲ့တခုအမတို့အကြံပေးချင်တာပါလေဆိုတော့တကယ်တရားတဲ့ချိန်မှာပြစ်ခတ်နေပါတယ်ဒီလိုမျိုးအေးအေးဆေးဆေးမှပြီးတော့တည်လို့ရဖို့ဆိုတာရှားတယ်အဲ့အတွက်ကြောင့်မို့လို့အဲ့ပြစ်ခတ်နေတဲ့ဟာကိုဘယ်လိုပြောရမလဲပြစ်ခတ်နေတဲ့ချိန်မှာကုန်းပြီးတော့ပြန်မလာတွားသွားပြီးတော့တည်တဲ့နေတရားမယ်နေကြီးပေါ်ကနေအဲ့လိုကုန်းကုန်းနဲ့တွားသွားပြီးတော့ငုံပြီးတော့မှလူနာဖြည်းဖြည်းနဲ့မြေပေါ်ကနေဆွဆွဆွဲပြီးတော့တည်တဲ့နေလည်းတည်ရမယ်ဒီချက်တွေကိုသိဖို့လိုတယ်တည်ရဲ့ချိန်မှာမတက်ကြီးအမြဲတမ်းတည်ကြမလို့ဘို့ပေါ့ပြောချင်တာကိုချောင်သိရင်ချောင်ရမယ်ငုံသိရင်ငုံရမယ်တွားသွားသိရင်တွားသွားရမယ်အဲ့နေကတုံးဖို့အတွက်ပါတစ်ချက်ကလေးတတိထားစေချင်ပါတယ်ပေါ့နော်နောက်ပြီးရင်ကိုကလူနာကောက်တဲ့ကိစ္စပြီးသွားပြီအခုဆိုချင်းကောက်ပြီးပြီဆိုရင်ဗျာ
ก็มาปีเดียว sorry ก็ปีวายค่ะมาปูสามามาเกษาลาเราไหมลูน่าก็ว่ากูเลือดเทยาวลาไปชีดีทำไมลูน่าติงกาซีออกซิเจนนี่ปูปีอาเราไหมปูยังค่ะมาพัดตรงมันเลยสุดอ๋อติงน่าเตยาเลยกูเดปูเป็นนี่ละสวยเลยดิใส่ตัวดิอะลูมีวันเอาเป็นมาอะเปียนนี่ยีตันเลยอะลูหางอยู่อะไรเปรอมเปรอมเลยสุดชายาเลยปีสีเลยพี่เด็กวันเนาะตั้งแต่จีดีเลยไปอติแต่งกายไปสร้างมุกสอดเก็บพี่ได้ขาใจแค่เดาจะมูลเลยกูได้หาวกูยังเอาสูไลชีดูสิเอาเอาชนะใจเอาสูชีดูสิวะเนาะไอเอาสูน้ำท่าท่าโปรเจคชั่นโปรเจคเอาสูน้ำไอยันเดินท่าท่าวิโอลูน่าเอาสวยปีอันเนี่ยไอหายก็เต็มวิโอตัวลูสิตะเกี้ยช่วยอาบอุเลยตอนนั้นลูแทนไอตัวไรยังยี่สิบตัวไหนมาไม่หงเอาลูน่าอยู่ที่อับอีเดียวพอวิอันเนี่ยไอบอเต็มวิโอมีเสียงแต่เหมือนจีรุยใหญ่บ่เนาะไปน้องนี่เลยไปเลยสุดแล้วตาเราปุ๊บเยอะสิ่งที่ใหญ่บ่เนาะพี่ก็ไม่ใช่หนิเนี่ยมาเราเทวีทาชีเลยปั๊บเลยสุดแต่แค่ยี่จงไงที่ก้าวเจ็ดเจ็ดนะตรงโน้ว่าอะแต่ในใจฉันพาร้องมันมาตีว่าเจ้าว่าอะนายว่าอะมาตีเราอีหลุยแยกตัวยาจีมีว่าอะอารมณ์มีชีบ่เนาะไอ้เช่นจ้าลูกชิ้นกูว่าพี่ไม่ใช่ตอนไหนเนี่ยลูกใครอยากว่าไหนลูกในสอบตั้งไหนตรงนี้จู่ๆด้วยท่าปะแต่แกจะจังเอ๊ค่ะจะให้จู่ๆด้วยท่าไม่จู่ๆซึ่งนะแต่แกจะรู้ว่าจังไว้นะว่าถ้าหน้ากูว่าลูกกูไปไว้มันตีเสกลูกไปตัวได้ที่ย่าไหนไปเออแต่แกยี่จังไหนตรงนู้นมีลูกไม่ยาวปาลูกอ่ะไม่สอบยี่ไม่จังเนี่ยจู่เต็มมีด้วยท่าปะด้วยเวรุ่นเลยไม่ยาวปีอ่ะแต่คู่กูบาดเจ็บลูกเช่นไหนนะกูว่ามันตีไหลปะได้ยินด้วยแต่ยังไม่จ่ายเลยวะไปนะครับจิ้มแม่ไม่ตีแบบว่าแม่น้องไม่ตีไล่กูก็ไม่ตีรู้สึกยังเลยไปกินเนี่ยกูแต่กูอันนู้นเนี่ยทราบได้ยังไม่พี่กินเนี่ยกูอันนี้จูชาทาบิดาสกูจูวิสินาทายเนี่ยก็ยินตัวปนตัวพี่พี่วิ่งเนี่ยพี่เฉยมามาพาพี่เลยสวาเปลี่ยนสูสันกูย้อนเนี่ยยังมาพาพี่เลยสวายินสูสันเนี่ยบอกเยอะจังนะพี่ปงกูว่าอินหมดเนาะเนาะที่นิวปีนจะช่วยอะกางทอดีช่างจีช่างจีค่ะมาไอ้ท้องพิการยาหน่วยมาตรวจเกลียาไอ้บ่เนาะเออที่นิวกางทอดีช่างจียาหน่วยบ้านมาลูกบ้านเนี่ยพี่นายช่างจีจีมาเงินเนี่ยกางลงเฉียงพี่จีน่าจ้ารอแม่นู้บารุสสังท่าดินสังท่าบ่าวเนาะแม่เล่นนับเปลี่ยนจีเดียวเนี่ยตัวพี่ก็นี่แหละเดินนี่แหละท่าว่าแล้วก็แล้วก็นี่แหละลูกแม่ลีเนี่ยถามแม่ลีเนี่ยสกายเลยอะหรือว่าอามาเจอตัวแบบแม่ไปกูว่าจะดูได้ยังไงจะไม่รู้กูว่าเขาได้ยังไงจะไม่รู้แม่นี่จะเส้นแม่ยังปองยังกันเนี่ยไปน้ำมาพายยาวไปพายลงเนี่ยสัวจะเส้นจีไหนเนาะกูก้าวเนี่ยแอบสูดชินกูด้วยอันนี้กูกินเองเนาะมาไม่มาหรอกเราได้ยินสองท่าบ่าวเนาะเราพี่อ๋อจริงมีต้องการพี่อ๋อลงจงลงแล้วจะนี่ดูมาก็ปั๊มเองลงจงลงแล้วจะพูดตัวกูเลยจูบีคุณลาท่าบ้านคุณลาอย่างเดียวมาก็พี่อ๋อจริงมีพี่อ๋อเลยต้องการท่าปั๊มเองเราอันนี้มาดูมาก็ได้หรือว่ามีมีลงจงอยู่ทุกตีท่าเด่นเลยมันจะต้องเรียนมองมีกิจการสูงเช่นนี้ตัวลูน่าก็คู่พี่อ๋อเขาคู่พี่นี่เนี่ยตัวก็ได้ตัวต่อเก้าอย่างเนี่ยตัวส่งวาเราเนาะกางพิธีไอส่งวาเลยค่ะมีว่าเออลุงน่าก็ได้รู้ยาเลยกูอยากลงจมอยู่แต่ที่ท่าปะยังไงยอบลูกมองพี่นี่พี่จริงขนาดยิ่งยอบลูกแกยังไม่รู้กางทรงซึ่งซาบีอ่ะยังทรงอันนี้ยังทรงลงไหนยังไม่ลงจมอยู่แต่ที่มาท้าวพี่นี่พี่จ้าว่าพี่ทำไมสูบยาลุงยังเสียวอะไรเช่นนั้นอาม่าพี่ตัวแต่เด็กเนาะแต่ที่ท่ามีก็แต่ที่มาทำเองกูว่าลุงนาเป็นพี่ตัวไหนไม่บอกเนาะไอ้อาจารย์มูลูไอ้หาวเลยแต่เช้าแต่ที่ทำไปบูรูบาร์เลยน้าพี่อ๋อน้าแต่กูอาจารย์ว่าแค่ชอบตีมันจดจ่อในเนี่ยเพื่อจะน้าปะเพื่อจะมีตีส่งมาในตู้เดียวก็พี่อ๋อซีฮงปูเลยมันมีนายน้อยไอ้อาจารย์มูลูพี่แค่เนี่ยใช่ไหมตีรูเดียวก็ผู้อันลิงมูลูอัทุแต่ที่ทำไหมตู้รู้ก็ผู้อันลิงรู้ไรรู้เช่นก็ได้ตัวลุงนะแทบจะตัวไหนไอ้เอาอทุติธาไหมแต่ไหนสมบูรณ์เนาะอารมณ์มันติธาไหมที่ก้าตู้อารมณ์ที่แข็งอาบีที่แข็งอาบีแต่สมบูรณ์ชีวิตส่วนไอ้เอาแล้วก็ยาวัวปู่ยี่จีเอ๋วเนาะฮาริจะเชื่อติปิจนาวะ